မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပီအန်အရဲ့မေလ9ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိ92 16မီတာ 19.3 မီဂါဟတ်စ်မှာဖမ်းယူနားထောင်နိုင်ပါတယ်။ကျမအမီပါ။ဒီနေ့သတင်းတွေထဲမှာတော့ကရင်မျိုးသားအစည်းအရုံး KNU ညီလာခံမှာဆက်အာဏာရှင်တိုက်ဖြတ်ဖို့ Federal Democracy တည်ထောင်ဖို့နဲ့ကရင်မျိုးသားတွေအတွက်ဒန်းတူရေးပြည်သူတွေနဲ့အတူတိုက်ပွဲဝင်သွားမယ်လို့ဆုံးဖြတ်ခဲ့ကြပါတယ်။ဒီမော့ဆိုပြည်သူ့ကာကွယ်ရေးတပ်နှစ်နှစ်ပြည့်အခမ်းအနားကိုကျင်းပခဲ့ကြပါတယ်။သတင်းလွှာတွေထဲမှာတော့အိန္ဒိယနဲ့ဓာတ်ရိုက်ကုန်စည်ကူးတန်းလို့ရမယ်။ရခိုင်ပြည်နယ်ကစစ်တွေစစ်ကမ်းကိုလာမယ့်မေလ9ရက်နေ့မှာစတင်ဖွင့်လှစ်တော့မယ်ဆိုတဲ့သတင်းပေးပို့ချက်နဲ့တရုတ်နယ်စပ်လောက်ကင်ကိုအလုရှာဖို့သွားတဲ့လူငယ်တွေဘာတွေလုပ်နေကြရသလဲဆိုတာတွေကိုတင်ဆက်ထားပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါ။မဟာလူမျိုးကြီးဝါဒနဲ့စစ်အာဏာရှင်စနစ်တိုက်ဖြတ်ရေးဖက်ဒရယ်ဒီမိုကရေစီစနစ်ထူထောင်ရေးကရင်မျိုးသားတို့ရဲ့ရည်တင်ရထိုက်တဲ့အမျိုးသားတန်းတူရေးနဲ့ကိုပိုင်ပြဋ္ဌာန်းခွင့်အခွင့်အရေးတွေရရှိရေးအတွက်ချမှတ်ထားတဲ့အခြေခံလုပ်ငန်းစဉ်နဲ့စစ်ဆက်လုပ်ငန်းစဉ်တွေအတိုင်းကရင်မျိုးသားနဲ့အတူရက်တီဆောင်ရွက်သွားကြဖို့၁၇ရက်ကြာကျင်းပတဲ့18ကြိမ်မြောက် KNU ဗဟိုညီလာခံကနေတန်တိတ်ထန်ပြုခဲ့ကြပါတယ်။အခုပြောခဲ့တဲ့ရည်ရွယ်ချက်တွေအတွက်တိုက်ပွဲဝင်နေကြတဲ့တိုင်းရင်းသားတော်လှန်ရေးအင်အားစုတွေ၊ဒီမိုကရေစီအင်အားစုတွေ၊လူထုလူတန်းစားအသီးသီးနဲ့အတူလက်သွဲပူးပေါင်းပြီးတော့ဂျိုးပန်းဆောင်ရွက်သွားကြမယ်လို့လည်းအဲ့ဒီထုတ်ပြန်ချက်မှာဖော်ပြထားပါတယ်။18ကြိမ်မြောက် KNU ဗဟိုညီလာခံမှာ16ကြိမ်မြောက်ဗဟိုညီလာခံတက်တန်းတလျှောက်ကအကောင့်ထယ်ဖို့ဆောင်ရွက်ခဲ့တဲ့ပဟိုအမြဲတမ်းကော်မတီရဲ့လုပ်ငန်းစဉ်အစဉ်ခံစာနဲ့နိုင်ငံရေးအစဉ်ခံစာတွေခရိုင်ဌာနနဲ့ကော်မတီအတီးတီးတို့ရဲ့လုပ်ငန်းအစဉ်ခံစာတွေကိုသုံးတပ်အတိပြုတာတွေပဟိုအမြဲတမ်းကော်မတီကပြင်ဆင်ဖြစ်ဆက်တင်တွင်ခဲ့တဲ့ KNU ဖွဲ့စည်းပုံခြေခံဥပဒေနည်းဥပဒေကရင်မျိုးသားတော်လှန်ရေးနဲ့အခြေခံလမ်းစဉ်နဲ့လုပ်ငန်းစဉ်တွေ KNU ရဲ့ရှေ့ဆက်လုပ်ငန်းစဉ်တွေကိုအတိပြုချမှတ်နိုင်ခဲ့တယ်လို့လည်းထုတ်ပြန်ချက်မှာပါရှိပါတယ်တပင်ရာစုမှုတွေနဲ့ဆက်ဆက်တဲ့စီးပွားရေးလုပ်ငန်းရှင်တွေမှာခင်ယူကောင်းဆောင်တွေပတ်သက်နေတဲ့ရေးသားပြောဆိုမှုတွေကိုစန့်ကျင်ကန့်ကွက်ပြီးမော်ထိုတလေးဒေတာရှိတရုတ်မြို့တစ်စင်မန်ဂိန်းနဲ့ KK Park လို့လူတိများတဲ့တရုတ်ရာစုမှုကိုင်းတွေပါဝင်ပတ်သက်နေတဲ့လောင်းကစားယုံဟာခင်ယူနဲ့လုံးဝပတ်သက်မှုမရှိဘူးလို့လည်းထုတ်ပြန်ချက်မှာပါရှိပါတယ်ဒီမော့ဆိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့စည်းတည်ထောင်တာနှစ်နှစ်ပြည့်အခမ်းအနားကိုလုံခြုံရေးအခြေအနေကြောင့်အချင်းချင်းပြုလုပ်ခဲ့တယ်လို့ဒီမော့ဆို PDF ကမေလ6ရက်နေ့မှာထုတ်ပြန်ပါတယ်။ဒီမော့ဆို PDF ဟာစစ်အာဏာသိမ်းပြီးတဲ့နောက်ပိုင်းဂရင်းနီပြည်နယ်မှာပေါ်ပေါက်လာခဲ့တဲ့တော်လှန်ရေးလက်နက်ကင်တပ်ဖွဲ့တွေတဲကတပ်ဖွဲ့ဖြစ်ပါတယ်။2021ခုနှစ်မေလ6ရက်နေ့မှာစတင်ဖွဲ့စည်းခဲ့တာဖြစ်ပြီးနှစ်နှစ်ပြည့်ပြီဖြစ်ပါတယ်။လက်ရှိမှာတော့ Loigo, Demoso, Pruso, Bolake, Phekhon, Pinlaw, Saremunary တဲကစစ်ကောင်စီနဲ့ဖြစ်ပွားနေတဲ့တိုက်ပွဲတွေမှာပါဝင်နေတာတွေရှိတယ်လို့နှစ်နှစ်ပြည့်ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။ Demoso PDF ဖွဲ့စည်းပြီးနှစ်နှစ်အတွင်းစစ်ကောင်စီတပ်ဖွဲ့နဲ့တိုက်ပွဲပေါင်းအကြိမ်ကြီး150ဝန်းကျင်ရှိခဲ့ပြီးကြာဆုံးသွားတဲ့ရဲဘော်စုစုပေါင်း48ယောက်ရှိတယ်လို့ဒီမော့ဆို PDF စတင်ပေါ်ပေါက်လာပုံနဲ့နှစ်နှစ်တာကာလအတွင်းလှုပ်ရှားမှုရုပ်တံတွေမှာအတွင်းရေးမှုတက်ကပြောကြားခဲ့ပါတယ်။စကိုင်းနိုင်ဒေတာကြီးထီချိုင်မြုံနယ်ရှိကျေးရွာတရွာမှာစစ်ကောင်စီတပ်စစ်ကြောင်းတွေကဝင်ရောက်စီးနင်းနေပြီးတနပ်ပိဖောက်တာတွေကြောင့်ဒရခန်တထောင်ကျော်ကဘေးလွတ်ရာကိုထွက်ပြေးသိမ်းရှောင်နေကြရပါတယ်။စစ်ကောင်စီစစ်ကြောင်းဟာဧပြီလ9ရက်နေ့နာနဲ့ပိုင်းကစတင်ပြီးမြတောင်ကျေးရွာဘက်တကြောင်းနဲ့ကြောက်မော်ကျေးရွာဘက်တကြောင်းဝင်ရောက်စစ်ကြောင်းထိုးနေတာလို့ကာကွယ်ရေးတပ်ဖွဲ့ဝင်တို့က KNG ကချင်တင်းဌာနကိုပြောပါတယ်စစ်ကောင်စီစစ်ကြောင်းတွေဟာတကြောင်းကဧရာဝတီမြစ်ရဲ့ဟိုဘက်ကမ်းကိုမင်းနောက်နေပြီးကြတဲ့ကြောင်းကတော့ဒီဘက်ကမ်းရှိအိမ်တွေကိုဝင်ရောက်မင်းနောက်နေလို့ထွက်ပြေးရတာလို့ဒေသခံတွေကပြောပါတယ်တနင်္လာရီတိုင်းဒေသကြီးပုတ်ပြင်းမြို့နယ်ကမာချောင်းကြီးရွာမှာကျပ်သိန်းထောင်ချီတန်ဖိုးရှိတဲ့လုပ်ငန်းရှင်တယောက်ရဲ့နေအိမ်အဆောက်အုံနဲ့ပိုင်ဆိုင်မှုတွေကိုစစ်ကောင်စီဘက်ကလာရောက်ချိတ်ပိတ်သွားတယ်လို့ဒေသခံတွေကတန်လွင်တိုင်းကိုပြောပါရယ်စစ်ကောင်စီလက်အောက်ခံအုပ်ချုပ်ရေးရဲနဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေက
မေလာ9ရက်နေ့မှာဒေသခံလုပ်ငန်းရှင်ဦးအောင်စောဦးပိုင်ဆိုင်နဲ့စီဆိုင်နေအေးဈေးဆိုင်နဲ့မြေွက်တွေကိုလာရောက်ချိတ်ပိတ်သွားတာဖြစ်ပါတယ်ဒေသခံလုပ်ငန်းရှင်ဦးအောင်စောဦးရဲ့ပိုင်ဆိုင်မှုတွေကိုချိတ်ပိတ်ပြီးတဲ့နောက်စစ်ကောင်စီကနေအိမ်မှာနေထိုင်နေကြတယ်မိသားစုဝင်တွေကိုလည်းနေအိမ်ကနေအမြဲဆုံးဖယ်ရှားပေးဖို့ပြောဆိုလာတယ်လို့ဆိုပါတယ်စစ်ကောင်စီကလုပ်ငန်းရှင်
မ်းပိုင်းမှာတွားရောက်ဖမ်းဆီးသွားပြန်နောက်အကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေပုံမှန်50ညနဲ့အမှုဖွင့်ပြီးပိုင်ဆိုင်မှုတွေကိုချိတ်ပိတ်ခဲ့တာဖြစ်ပါတယ်ရခိုင်ပြည်နယ်မောင်တော်မြို့နယ်အတွင်းစစ်ကောင်စီကစစ်ဆင်ထားတဲ့မွတ်စလင်ဒုက္ခတဲ့တွေအတွက်ပြန်လည်လက်ခံရေးပြင်ဆင်ထားမှုကိုဘင်္ဂလားဒေ့ရှ်နိုင်ငံကခေါ်လုံနေတဲ့ဒုက္ခတဲ့ကိုယ်စားလှယ်အဖွဲ့ကမောင်တော်မြို့ကိုလာရောက်ကြည့်ရှုခဲ့ကြတယ်လို့သိရပါတယ်။မေလ9ရက်နေ့နာနဲ့9နိုင်ကျော်တုန်းကဘင်္ဂလားဒေ့ရှ်နိုင်ငံတက်ကနက်စစ်ကမ်းကနေမောင်တော်ဘက်ကိုအ мян ရေရင်နဲ့လာရောက်ကြည့်ရှုခဲ့တာဖြစ်ပါတယ်။မွတ်စလင်ဒုက္ခတဲ့တွေကိုပြန်လည်လက်ခံဖို့စစ်ကောင်စီကမောင်တော်မြို့ပိုင်းမှာနေရာချထားဖို့လှဖို့ခေါင်နဲ့ငခုရစခန်းတို့ကိုလာရောက်ကြည့်ရှုခဲ့ကြတာဖြစ်ပါတယ်ဒုက္ခတဲ့ကိုယ်စားလှယ်အဖွဲ့ဝင်20ဦးနဲ့ဘင်္ဂလားဒေ့ရှ်နယ်ခြားဆောင်တပ်ကအရာ89ဦးအပါအဝင်စုစုပေါင်း29ဦးလိုက်ပါလာခဲ့ကြတာဖြစ်ပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းတော်တွေကိုတင်ဆက်သွားမှာပါ။အိန္ဒိယနဲ့ဓာတ်ရိုက်ကုန်စည်ကူးတန်းလို့ရမယ်။ရခိုင်ပြည်နယ်ကစစ်တွေစိတ်ကန်းကိုလာမယ့်မေလ9ရက်နေ့မှာစတင်ဖွင့်လှစ်တော့မယ်လို့အိန္ဒိယအစိုးရကပြောပါရယ်အသေးစိတ်ကိုတော့နရင်ဂျရာအင်းမြတ်ခိုင်ကသတင်းပေးပို့ထားပါရယ်လာမယ့်မေလ9ရက်နေ့မှာစတင်ဖွင့်လှစ်မယ့်စစ်တေစိတ်ကန်းဖွင့်ပွဲအတွက်အိန္ဒိယအစိုးရရဲ့ပြည်တွင်းရေးကြောင်းပို့ဆောင်ရေးဝန်ကြီးဌာန IWAR ဝန်ကြီးစာဘာနန်နောက်ဆိုနိုဝေနဲ့ကိုယ်စားလှယ်အဖွဲ့တို့ဟာမေလ4ရက်နေ့ကစတင်ပြီးစစ်တေစိတ်ကန်းစီကိုတင်မောရီနဲ့စတင်ထွက်ခွာလာနေပြီလို့အရာရှိတဦးရဲ့ပြောဆိုချက်ကိုကိုးကားပြီးအိန္ဒိယအခြေစိုက်သတင်းဌာနတွေမှဖော်ပြထားပါတယ်။အဲဒီဝန်ကြီးနဲ့အဖွဲ့တော်လိုက်ပါလာတဲ့တင်မောတွေဟာမေလ9ရက်နေ့မှာစစ်တွေစိတ်ကန်းကိုစိတ်ကန်းမှာဖြစ်ပြီးအဲဒီနေ့မှာပဲစိတ်ကန်းဖွင့်ပွဲကျင်းပသွားမယ်လို့ဆိုပါတယ်။အိန္ဒိယစစ်တွေအကြမေလဒုတိယဘက်ကစတင်ပြီးတော့ကုန်စည်တွေကိုကူးတန်းသွားလာရေးလှုပ်ဆောင်တော့မှာဖြစ်တယ်လို့အမည်မဖော်လိုတဲ့ IWAR အကြီးတန်းအရာရှိတဦးကအိန္ဒိယအခြေစိုက်သပိတ်သတင်းဌာနမှပြောဆိုထားပါတယ်။စစ်တွေစိတ်ကန်းဖွင့်ပြီးရင်ရခိုင်ကကုန်တွေတွေရဲ့အမျှော်မြင်ကြီးကြီးနဲ့စီးပွားရေးလုံနိုင်မှုအပေါ်မူတည်ပြီးရခိုင်ပြည်အတွက်စီးပွားရေးအခွင့်အလမ်းတွေပွင့်လာနိုင်တယ်လို့စစ်တွေမျိုးကစီးပွားရေးလုပ်ငန်းရှင်တူဖြစ်တဲ့ဦးခင်မောင်ကြီးကတုံ့သက်ပြောဆိုပါတယ်ဒီစိတ်ကံပွင့်လာပြီဆိုလို့ရှိရင်ဒီရခိုင်ပြည်ကဒီကုန်သွယ်စီးပွားရေးသမားတွေရဲ့အမြင်ကျေမှုအပေါ်မှာမူတည်လိုက်တယ်အခွင့်အရေးတွေအပေါ်မှာလည်းကုန်ပစ္စည်းစိုက်ပျိုးထုတ်လုပ်တဲ့အခွင့်အရေးတွေကိုမြင်တတ်တယ်ဆိုလို့ရှိရင်တော့အလုံသမားတွေအတွက်ပါအလုံးခိုင်ခွင့်လန်းရှိလာလိမ့်မယ်နောက်တစ်ခါကဒီကုန်သွယ်မှုအပိုင်းမှာအလုံးခိုင်ရရှိမှုတွေဖြစ်လာလိမ့်မယ်အဲ့တော့အဓိကဒီအခန်းကဏ္ဍနဲ့ပတ်သက်ပြီးပြောရလို့ရှိရင်လူငယ်စီးပွားရေးလုပ်ငန်းရှင်တွေရဲ့အမြင်ကျေမှုအပေါ်မှာဒီကုန်သွယ်မှုလမ်းကြောင်းကိုဘလောက်ထိရခိုင်ပြည်သူလူထုအတွက်အသုံးချနိုင်မလဲဆိုတာအဖြစ်ပေါ်လာလိမ့်မယ်ဒီလိုပဲမြင်မိစစ်တွေအိန္ဒိယကုန်စည်ကူးတန်းမှုကိုကာလကတ္တာစိတ်ကန်းကနေစစ်တွေစိတ်ကန်းကိုဘီလက်မြေတန်ရှင်3000နဲ့အဆုံးအကျဉ်ကူးတန်းသွားမယ်လို့ဆိုပါရယ်စစ်တွေစိတ်ကန်းစတင်အသုံးပြုခွင့်ကိုမြန်မာစစ်ကောင်စီဘက်ကပြီးခဲ့တဲ့ဇန်နဝါရီလကစတင်ရရှိခဲ့တယ်လို့ IWAI အကြီးအကဲအရာရှိကပြောဆိုထားပါရယ်ရခိုင်ပြည်ရဲ့လက်ရှိလူမှုစီးပွားအခြေအနေတွေအရအလုတ်အကင်ပေါ်များတဲ့ဒေသတွေစီကိုရွှေပြောင်းအလုတ်လုတ်ကင်နေကြရတဲ့အတွက်ကြောင့်စိတ်ကန်းဖွင့်ပြီးရင်ကူးတန်းရောင်းဝယ်ရေးပွင့်လန်းလာပြီးရခိုင်ပြည်အတွက်အကျိုးရှိအောင်ဆောင်ရွက်သင့်တယ်လို့ဦးခင်မောင်ကြီးကဆက်လက်တုံ့သက်ပြောဆိုပါရယ်ဒီအလို့ကန်ခွင့်လေးအလန်းဆိုတာတော့ချင်းပြောမယ်ဆိုလို့ရှိရင်ရခိုင်ပြည်ရဲ့အခြေအနေဟာအလို့အင်အားစုတွေပေါ့နော်ဘယ်လိုပြောမလဲအကြအပြတ်ထွက်ပြေးနေတဲ့အနေအထားမျိုးမှရှိတာပေါ့လေဘာလို့ဆိုအလို့ကန်ရှားပါတဲ့အတွက်အလို့ကန်ပေါ်တဲ့နေရာတွေကိုရွှေ့ပြောင်းပြီးနေနေရတဲ့အခြေအနေရောက်နေတယ်။နောက်လေလေအင်အားစုတွေပေါ့လေအဲဒီလေယာပိုင်းလေယာအဓိကရခိုင်ပြည်ရဲ့အင်အားကဒီစကြိုးရေးလေယာစကြိုးရေးအင်အားပေါ့နော်အဲနောက်ဒီပဲဒီရေလုံငန်းမွေးမြူရေးခွင့်လန်းနေပါကြတော့
ရခိုင်ပြည်မှာအလားအလာကောင်းတဲ့လုပ်ငန်းတွေပေါ့ဒီဒါပေမဲ့လို့အမှန်တကယ်ရင်းနှီးမြှုပ်နှံမှုအတိုင်းအတာတွေပါလေ။ GTL ရောက်မရှိတော့ဒီအလောက်ကိုင်းရခိုင်ပြည်သူရဲ့ဒီအလောက်ကိုင်းခွင့်အလန်းဆိုတာလောလောဆယ်မှာပျော်မှန်းလို့ကိုမရနိုင်စစ်တွေစေကန်းဟာမြန်မာနဲ့အိန္ဒိယနှစ်နိုင်ငံကုန်စည်တွေတိုက်ရိုက်ကူးတန်းနိုင်မဲ့ကလဒဲမြစ်ကြောင်းဘက်ဆောင်သုံးစီမံကိန်းမှာပါဝင်တဲ့စေကန်းတခုလည်းဖြစ်ပါတယ်။အဲ့ဒီစေကန်းကို2009ခုနှစ်ကစတင်ပြီးအိန္ဒိယအစိုးရကအမေရိကန်ဒေါ်လာသန်း120အကုန်ကျခံတိစောက်ပေးထားပြီးအိန္ဒိယအစိုးရကမြန်မာအစိုးရစီကနေ230စီမံကိန်းနဲ့ငှားရမ်းအသုံးပြုသွားမှာဖြစ်ပါတယ်။အဲဒီကာလအတွင်းစက္ကန့်မှာရန်နာနေတဲ့ကုန်သင်္ဘောတွေစီကအခွန်အခတွေကိုသာမြန်မာအစိုးရကရရှိမှာဖြစ်ပြီးနှစ်30ပြည့်မြောက်ပြီးမှသာအဲဒီစက္ကန့်ကိုမြန်မာအစိုးရဘက်ကတရားဝင်ပိုင်ဆိုင်မှာဖြစ်တယ်လို့2010နောက်ပိုင်းမှာမြန်မာအစိုးရဘက်ကထုတ်ပြန်ထားပါတယ်။အဲဒီစက္ကန့်ဖွင့်လှစ်တာဟာရေချောင်းကုန်းချောင်းပါဝင်မဲ့ကလဒဲမြစ်ချောင်းဘက်ဆောင်သုံးစီမံကိန်းရဲ့အစိပ်ပိုင်းလည်းဖြစ်ပါတယ်။အဲဒီစိတ်ကန်တိဆောက်ပစ္စည်းပါကအိန္ဒိယနိုင်ငံအရှေ့မြောက်ပိုင်းဒေသတွေနဲ့မြန်မာနိုင်ငံအနောက်ပိုင်းဒေသတွေအကြားကုန်စည်စီးဆင်းမှုပုံမကောင်းမွန်လာမှာဖြစ်တယ်လို့လည်းနိုင်ငံစီးပွားရေးလုပ်ငန်းရှင်တွေကခန့်မှန်းထားကြပါတယ်။ပြည်တွင်းပဋိပက္ခတွေကြောင့်လူငယ်တွေအလောက်ကန်အခွင့်အလမ်းတွေရှာဖွေမှုတွေများပြားလာပြီးမြန်မာတရုတ်နယ်စပ်ဘက်ကလောက်ကန်မျိုးတို့လိုနေရာမျိုးတွေမှာတွားရောက်နေကြရပါတယ်။နယ်စပ်မှာအလုပ်ရနေတဲ့လုပ်ငန်းတွေကလောင်စာဝိုင်းတွေဖြစ်ပါတယ်။လက်ရှိမှာဆိုရင်လောက်ကင်မှာကာစီနိုဝိုင်းတွေမှာလောက်ကင်နိုင်ဖို့ဖဲရှိုးတင်နန်းတွေကိုလူငယ်တွေကဘလောက်ထိတက်နေကြသလဲဆိုတာကိုတော့ရှမ်းတန်တော်စင်ဝိုင်းတို့သူနန်းနောက်ကတင်ဆက်ထားပါတယ်စစ်တပ်ကနိုင်ငံတော်အာဏာသိမ်းလိုက်ပြီးတဲ့နောက်မှာတော့ပြည်တွင်းပြည်ပခတ်တွေပုံမှုများပြားလာပြီးအလောက်အကင်အခွင့်လန်းတွေကလည်းရှားပါလာပါတယ်အဲ့ဒီလိုအလောက်အကင်ရှားပါမှုတွေကြောင့်လူငယ်တွေကနယ်စပ်ဒေသလောက်ကင်မြို့လိုနေရာမျိုးတွေမှာတွားရောက်ပြီးတော့အလောက်လောက်ကင်ဖို့အခွင့်လန်းတွေကိုတွားရောက်ရှာဖွေကြပါတယ်အဲ့ဒီလိုလူငယ်တွေတွားရောက်မှုများပြားနေတဲ့လောက်ကင်မှာလည်းရောက်ရောက်ချင်းရနိုင်တဲ့အလောက်မျိုးကလောင်းကစားဝိုင်းတွေအွန်လိုင်းငွေလိမ်လုပ်ငန်းတွေဖြစ်နေပါတယ်ကာစီနိုဝိုင်းတွေမှာအလောက်ဝင်လုပ်ဖို့အတွက်ဖဲရှိုတင်နန်းတွေကိုဖွင့်လှစ်တင်ကြားပေးနေကြပါတယ်။အဲ့ဒီအခြေခံဖဲရှိုတင်နန်းတွေကိုတဦးစာတင်တန်းခတရုတ်ယွမ်ငွေ900ယွမ်နဲ့မြန်မာငွေကာလာပေါက်ဈေးငွေကျပ်2သိန်းနဲ့တင်ကြားပေးနေတဲ့အကြောင်းတင်တန်းပေးနေသူတဦးကပြောပါတယ်။ချိုးရကြတော့လဲတလားနဲ့တက်တယ်ချိုးရကြတော့လဲတလားခွင်းနှလားလောက်တက်တယ်ဟိုတင်ရတယ်ဖရှိုကဟိုသူကပုံလုံးနဲ့ဆို2သိန်းပြအဲ့900ပဲပြီးပြီးတော့ကြတော့မတက်မချင်းတင်လို့ရတယ်ဗျာအကိုတလားတင်2လားတင်လို့ရတယ်ဗျာအဲ့ဒီအတက်တင်ကသူ12မျိုးတင်ပြီးတာဗျာဒီဖဲနဲ့ဒီလောက်ပိုင်းမှာဖဲနဲ့ပတ်သက်ဒီဖဲဥမှာအဲ့ကစမျိုးမှာဖဲဝင်ရအလုပ်ပဲဗျာလက်ရှိအချိန်မှာဆိုရင်တင်တန်းတက်ရောက်နေတဲ့တင်တန်းသားစုစုပေါင်း90ဦးရှိနေပြီးတော့အဲ့ဒီတင်တန်းထဲမှာတင်တန်းတူ30ဦးကိုတော့အဆောင်ဖွင့်လှစ်ပြီးလက်ခံတင်ကြားပေးနေတဲ့အကြောင်းသူကအခုလိုဆက်လက်ပြောဆိုထားပါတယ်ချက်မစားချင်ဘူးဆိုရင်စားစလိတ်ကိုပါဘော600ဆိုတော့ပမာငွေ၄သိန်းပြီးပြီးတော့ကျွန်တော်အဘွားချက်မစားမယ်ဒီအဆောင်မှာပဲစားရတယ်အဆောင်မှာကျတော့ညီလုံးမပြောင်းဘူးပြန်အဲ့လိုအခန်းကြီးမှာငါပြောကြတော့ဒီမှာလာတက်လို့ရတယ်ကြာဒါအပြင်စစ်တပ်ကနိုင်ငံတော်အာဏာသိမ်းယူလိုက်ပြီးတဲ့နောက်ပိုင်းမြန်မာနိုင်ငံမှာစစ်ရေးပြိပခါတွေနိုင်ငံရေးမတည်ငြိမ်မှုတွေကြောင့်စီးပွားရေးပညာရေးအလောက်အကန့်ခွင့်လန်းရှားပါမှုတွေရင်ဆိုင်ကြုံတွေ့နေရပြီးတော့လူငယ်တွေကဝမ်းရည်အတွက်ကောင်းကျိုးဆိုးကျိုးအလောက်မျိုးတွေကိုမရွေးနိုင်ဖြစ်ကြပြီးတော့နေရက်စွန့်ခွာပြီးတိုင်းတစ်ပါးသားကိုထွက်ခွာရတဲ့အကြောင်းလူငယ်တဦးကအခုလိုပြောဆိုတုံ့တက်ထားပါတယ်။ပတ်စံဝင်တဲ့နေရာကကောင်းတာလားမကောင်းတာလားလို့မတုံ့တက်တော့ဘူးလေ။အခုကအရေးကြီးတာအသက်ရှင်နေထိုင်ဖို့ဆိုတော့ဘလောက်ပဲမကောင်းတဲ့အလုပ်ဖြစ်နေပါစေအဓိကကပတ်စံဝင်နေတယ်ဆိုတာနဲ့ပဲလုပ်နေရတာပျော်လို့လုပ်နေရတာမရှိသလောက်ပါပဲဖဲဝေတင်နန်းဆိုတော့လေအရင်ပုံစံတိုင်းဆိုရင်ကဲ့ရဲ့ကြမဲ့ဖြစ်ခြင်းပေါ့ဒီခစ်ပြက်အစိုးရလက်ထက်မှာတော့ဒါတွေကလူငယ်တွေကိုပတ်စံဝင်အောင်လုပ်ပေးနေတယ်လို့ဆိုရမှာပဲစစ်တပ်အာဏာသိမ်းမှုကြောင့်လောက်ကိုင်းမြို့အပါဝင်မိုင်းလားမြို့မှာရှိတဲ့ငွေလိမ်စားတဲ့အလုပ်လို့ခေါ်တဲ့ကြဖြန့်လုပ်ငန်းကိုတွားရောက်လောက်ကိုင်းတဲ့သူတွေနဲ့လူခွင့်ရေးချိုးဖောက်ခံရတာတွေရိုက်နှက်ခံရတာတွေနဲ့နှိပ်စက်ခံရတာတွေလည်းနှင်းစင်ရက်စက်တဲ့တွေကြားတိနေရပါတယ်ရှင်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ9နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။